ဒေါက်တာဆိုင်းခိုင်မျိုးထွန်းခင်ဗျာမနေ့ကဒီရန်ကုန်ပင်မတက္ကသိုလ်ထဲမှာတက္ကသိုလ်မူဝါဒမူကျမ်းနဲ့ပတ်သက်ပြီးဆွေးနွေးသွားတယ်လို့သိရပါတယ်ဆိုတော့အဲ့ဒီမှာဘာတွေဆွေးနွေးသွားလဲခင်ဗျာသူကတော့ဒီနောင်ဖြစ်မဲ့ဒီတက္ကသိုလ်ရဲ့အုပ်ချုပ်ရေးပုံစံတွေအနောက်တင်ကြားရေးဒီပုံစံတွားတာပေါ့နော်အဲ့ဒီထဲမှာထူးခြားချက်တွေရှိတာပေါ့နော်အဥပမာအဖြစ်ဒီတက္ကသိုလ်မြတ်ဘဟုကောင်စီဆိုတာမျိုးတွေပါတယ်နောက်အင်္ဂလိပ်စာနဲ့ဘာသာရပ်အားလုံးတင်ကြားဖို့ပေါ့နော်အင်္ဂလိပ်စာမြင့်တင်ဖို့နောက်တစ်ခုကိုထပ်ပြီးတော့ထူးခြားတာတော့ဗာလဲဆိုရင်ထူးခြားတယ်ဆိုတော့နှစ်ခုတိုင်းမှာပြောင်းလို့ထူးခြားတယ်ကိုပြောတာပါเนาะဟိုကဒီနိုင်ငံခြားပညာတော်တွင်ဆင်လွတ်တဲ့ကိစ္စတွေမှာအပေါ်ကနေပြန်ပြီးထပ်ပြီးတော့စစ်ပြီးမှဆင်လွတ်မယ်ဆိုတဲ့ဟာမျိုးတွေတွေ့ရတာပါဟုတ်ဆိုတော့အဲ့ဒီတက္ကသိုလ်မူဝါဒမူကျမ်းထဲမှာတက္ကသိုလ်မြတ်ဘဟုကောင်စီဆိုပြီးဖွဲ့ဖို့ရာထားချက်လည်းပါတယ်လို့သိရတယ်ဒါကလွတ်တော်အတည်ပြုသွားလို့ရှိရင်ဒီဟာကဒီဥပဒေပုံစံမျိုးဖြစ်သွားရင်ဒီတိုင်းကောင်တဲ့ဖော်မဲ့ပုံစံမျိုးဖြစ်တော့တက္ကသိုလ်မြတ်ဘိုးကောင်စီရဲ့လုပ်ပိုင်ခွင့်တွေကပါတယ်လဲဆရာအဲတက္ကသိုလ်မြတ်ဘိုးကောင်စီရှိလာလို့ရှိရင်ဒီကျောင်းတက္ကသိုလ်တစ်ခုချင်းစီရဲ့เนาะဒီစီမံအုပ်ချုပ်ပိုင်ခွင့်ဘတ်ဂျက်အသုံးစွဲခွင့်ဒါတွေထိကိုသူကအပေါ်ကနေကြီးကြပ်သွားမယ်ဆိုတဲ့အသိပ္ပယ်သိအောင်နေတာကိုတွေ့ရတာတနည်းအားဖြင့်တော့ပါလဲဆိုရင်ခုလောလောဆယ်အစိမ့်မြင့်ပညာဦးစီးဌာနကလုံနေတဲ့ချုပ်ကင်မှုမျိုးပဲထပ်သွားမယ်လို့ကျွန်တော်တို့ကယူဆရပါတယ်เนาะတစ်ဖက်ကလည်းထူးခြားတာပါလဲဆိုရင်ကျွန်တော်တို့ပြည်သူတွေចောင်းသူចောင်းသားတွေဆရာဆရာမတွေတောင်းဆုံနေတဲ့တီချာလွတ်လပ်တဲ့တီချာအုပ်ချုပ်ခွင့်ရတက္ကသိုလ်တွေဖြစ်လာဖို့အကြောင်းအရာနည်းပါတယ်เนาะဒီလိုမျိုးဒီတက္ကသိုလ်များဘိုးကောင်စီဆိုတဲ့ပုံစံချပြီးတော့အပေါ်ကချုပ်ကင်ထားတာကိုဆရာတို့အနေနဲ့သဘောမကျအောင်ဟုတ်ကဲ့ကျွန်တော်တို့သဘောမကျပါဘူးဆိုတော့ဆရာတို့အနေနဲ့ဒီတက္ကသိုလ်များဘိုးကောင်စီမဟုတ်ဘူးဆိုလို့ရှိရင်ဆရာတို့အနေနဲ့ကနည်းနည်းရှင်းပြပါဘယ်လိုပုံစံမျိုးဖြစ်စေချင်တာတကယ်တမ်းကျတော့တက္ကသိုလ်တွေမှာတီချာဒီအုပ်ချုပ်ရေးကောင်စီတွေရှိမှာပေါ့နော်အဲဒီအုပ်ချုပ်ရေးကောင်စီတဲ့နောက် faculty system တွေရှိလာမှာပေါ့နော်အဲဒီ faculty တွေကနေတစ်ဆင့်မှဌာနတွေဟာလည်းပဲကိုတင်ကြားခြင်းနဲ့သူတည်ထနာပြုခြင်းနဲ့အကြောင်းအရာတွေကိုလွတ်လွတ်လပ်လပ်နဲ့အပေါ်ကချုပ်ကင်မှုတွေမပါပဲနော်ဒီလုံနိုင်အောင်လုပ်တဲ့စနစ်မျိုးပေါ့နောက်တစ်ခုကပါလဲဆိုရင်သူကတက္ကသိုလ်တွေလွတ်လပ်ခွင့်ရှိဖို့ဆိုတာ budget ပေါ့နော်ဒီ budget ကို level နိုင်ငံတော်ကနေတစ်ဆင့်ဒါတဲ့ထောက်ပံ့ပေးရပါတော့เนาะ subsidize လုပ်ပေးရမှာပြီးရင်ဒီတက္ကသိုလ်တွေမှာလည်းဆိုရင်တီချာရံပုံဝင်တီထောင်ပိုင်ခွင့်ရှိနိုင်ရမှာပေါ့ဒါမှလည်းပဲဒီကျွန်တော်တို့တက္ကသိုလ်တွေရဲ့ဌာနတွေရဲ့ဒီတင်ကြားရေးနဲ့သုတေသနလုပ်ငန်းတွေဟာအကောင်မောင်းတောင်ဖြစ်လာပြီးတော့နိုင်ငံကနဲ့အဆင့်မီနိုင်ဖို့ဖြစ်လာနိုင်မှာပါရန်ကုန်ပင်မတက္ကသိုလ်ထဲမှာဆိုရင်ကျွန်တော်တို့အဆောင်တွေတော်တော်များများပြင်တာတွေ့ရတယ်နောက်ချန်စီယိုတွေခတ်တာလည်းအများကြီးတွေ့ရတယ်ခင်ဗျနောက်တစ်ခါအပြင်မှာကျွန်တော်တို့ဦးချစ်လဖေးဆိုင်သားမှာဆိုရင်အပြင်မှာနာမည်ကြီးနေတဲ့ YKKO လိုမျိုးအဲ့လိုမျိုးဆိုင်ကြီးတွေနေရာယူထားရလဲတွေ့ရတယ်ဆိုတော့အဲ့လိုအခြေအနေမျိုးမှာဆရာတို့ဒီတက္ကသိုလ်ရဲ့တက္ကသိုလ်ကမကြခင်အခြေအနေမျိုးမှာအခြေအနေပိုပြီးတော့ကောင်းလာဖို့ရှိတယ်လို့မြင်သလားသဘောတရားကြီးကပြောရင်တော့ပြုပြင်ပြောင်းလဲတာကတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ဒီပြုပြင်ပြောင်းလဲမှုလုပ်တဲ့နေရာမှာလုပ်ပုံလုပ်နည်းတွေကတော့အားနည်းချက်တွေအများကြီးရှိနေတာတွေ့ရခုနကပြောတဲ့ဒီYKK တို့ခိုင်ခိုင်ကျော်တို့ဆိုတာအပြည့်မှာဆိုတကယ်ကို commercial ပေါ့နော်ဒီ business oriented sign လို့ဟာမျိုးပေါ့ဒါမျိုးကတက္ကသိုလ်ထဲဝင်လာတယ်တက္ကသိုလ်ထဲဝင်လာပြီးဒီចောင်းသူចောင်းသားဆရာဆရာမတွေကိုပို့ပြီးတော့မှဟိုကုံကြဆေးရိတ်တွေများစီနေတကယ်တမ်းဖြစ်တင်တာကចောင်းနေမှာကဆရာဆရာမចောင်းသူចောင်းသားတွေတက်တာချောင်ချီရေးပုံမျိုးပေါ့နော်နိုင်ငံတကာမှာဆိုရင် corporation လို့ဟာမျိုးထားတယ်ပေါ့စရိတ်စကားတက်တာတဲ့ပုံစံဖြစ်ရမှာအခုကြတော့ဒီပုံစံမျိုးမဟုတ်တော့ဒါလည်းမကောင်းဘူးပေါ့နော်နောက်တစ်ခုဒီပြုပြင်ပြောင်းလဲရေးလို့ပြောပေမဲ့တချို့ရန်ကုန်တက္ကသိုလ်ဆိုတာကမြန်မာနိုင်ငံအထင်ကရတမိုင်းဝင်နေရာကြီးပေါ့တမိုင်းဝင်အမတ်သားတွေ identity တွေပေါ့နော်ဒီဟာတွေပျောက်သွားမှာတော့ကျွန်တော်တို့ကစိုးရိမ်ပါဟုတ်ဒီနှစ်ကစပြီးဒီ December စပြီးတော့ပါဆိုရင် first year ကျောင်းသားတွေကိုရန်ကုန်တက္ကသိုလ်နဲ့မန္တလေးတက္ကသိုလ်ဆက်လက်ခံတော့အဲ့ဆောင်လက်ခံတဲ့ဒီအကြောင်းနှစ်ခုမှာပါလဲဆိုတော့အရင်တော့အဆောင်တွေရှိတယ်မူလကတော့ကျောင်းသားတွေနေတဲ့အဆောင်ပေါ့နော်ဒါပေမဲ့ကျောင်း1996လောက်ကစပြီးကျောင်းပိတ်လိုက်တဲ့အချိန်မှာဒီအဆောင်တွေပါဆိုဆရာတွေကိုပြန်ပေးတယ်ပေးလိုက်တဲ့အချိန်ဒီဆရာတွေကနေတောက်လျှောက်နေတာအခုတော့ကျောင်းပြန်ဖွင့်မယ်ဆိုပြီးရုပ်တရက်ဆရာဆရာမတွေချက်ချင်းရွှေ့ခိုင်းလိုက်တယ်မှာအဆင်မပြေဘူးနောက်တစ်ခုပူဆိုးတာကဒီမှာလဆာနေဝန်ထမ်းတွေရှိတယ်ပေါ့နော်သူတို့ကတလမှအာ3-4,000ပေါ့နော်လခရတယ်သူတို့တွေကိုထွက်ကြတော့မင်းတို့အပြင်မှာနေကြလို့ပြောတဲ့ချိန်မှာသူတို့အခက်ခဲတွေအများကြီးကြုံရတာပြီကျွန်တော်တို့စီကိုလည်းဒါတွေနော်ရန်ကုန်တဲ့ဆရာများအတင်းကိုလည်းတင်ပြမှုတွေရှိလာတယ်အဲ့တော့ကျွန်တော်တို့လည်းဒါကြောင့်ဒီအဆောင်တွေပြုပြင်အရွှေ့ပြောင်းလုပ်တဲ့နေရာကြိုးကြိုးတင်းတင်းပြင်ပြင်ဆင်လုပ်ဖို့နဲ့နောက်ဒ
di wantan di siasya maling, oh, no, niam di sisen pihu gomah. Nau tak kuta sura umat tak kumpa kerumah soye. Saatin sang perle sini de jare ma nyu demi sang sura lulai lah. Tegera sang ma hobi dia. Luni sang hobi saatin kan tu sah tarai sah, ai sah ubah ma jama nyu demi sang sura tarai. Tenja ye tu le sema pi nang dulu di peka. นี่แหละจ้องดูที่ตัวแรกเสร็จมาปีไหนเอานอกตะคู่ที่อาศัยดูโรเนียมอยู่มาส่วนเองเสียเสียมากในจ้องนาดีกว่าเยอะท่าเลยคงเชื่อยิ่งเชื่อมาจะรอดมาส่วนเสียเสียมากในจ้องดูจ้องนาจ้าเรามาเสียสั่งยิ่งมาปีเปียหมู่ดีเชื่อแล้วส่วนตะเพย์ยาลุลละคนตะเพย์แต่ยาวตะยาวเปลี่ยนเทคนิคอะไรเช่นมาลุลละหมู่ดีเลยส่งช่องด้วยมาเชื่อตาเยี่ยเชื่อมาเก่ามากนะคู่ล้อเสียที่เราจะรู้เมียนนะก็ไปเลยส่วนเปลี่ยนไป physical เนาะที่reform reconstructions เนาะเปลี่ยนเลยที่เศร้ายี่เดียวลงนี่เราแต่แค่นั้นรู้อันนี้แหละก็จนเราลุ้นรู้อันเนี่ยซาเต็งคันเต็นเท่ากูพิวพิซีเดียวเนาะที่หามิวดีลูกปีนั่งเดอันนี้ท่าอันนี้จังไรน้องมาจนเราอินเทอร์เน็ตก็งงมาตัวมาดีเปล่าเราแต่พักกันไปแล้วส่วนแต่แค่ทำไมเว้ยอัดเท่าท่าดีเนาะที่ตามผู้ดีพิซีมาเราจนเราสู้ยิงเจสุไม่ได้มาเสียโอเคเจสุ